အားလုံးပဲမင်္ဂလာပါဒီနေ့ကတော့စာကူတာလန်restaurant ပေါ့နော်ဒီ Indian အစားအစာဆိုင်ကိုသွားစားဖြစ်ပြီးတော့ဆိုင်ကအပြန်မှာဗီဒီယိုလေးရိုက်ခဲ့တယ်ပေါ့နော်ဒီဆိုင်မှာအမြဲတမ်းစားလေးရှိတယ်ဒီဆိုင်ကဒီကတော့ဒံပေါက်ကိုကြိုက်တယ်ပေါ့နော်ပြီးွားရင်သူ့မှာရှိတဲ့တိုးရှည်နံပြပြီးရင်ဒီပူရီအများကြီးရှိတယ်ပေါ့နော်ပြီးရင်လက်ဖက်ရည်လည်းရတယ်မြန်မာလက်ဖက်ရည်နဲ့လည်းတူတယ်ပေါ့နော်အဲ့ဒါကြောင့်မလို့တောက်ပစ်ခဲ့ပါတယ်ဒါကတော့စားပြီးလို့အပြန်ပေါ့နော်ဈေးလဲမူဆာဖာမှာဈေးလဲဝယ်စရာရှိတဲ့အတွက်အဲ့ဒါဗီဒီယိုလေးကိုရိုက်လိုက်တာပါဒီစာကူတာလန် restaurant ကမူဆာဖာစင်တာရဲ့ရှေ့မှာပေါ့နော်ဒီဆိုင်ခွဲတစ်ခုရှိတာပါသူကဆိုင်ခွဲတွေ3ခုလောက်တော့ရှိတယ်ဒါပေမဲ့စားနေကြတော့ဒီဆိုင်မှာပဲစားပြစ်တယ်မူစတာဖာမှာဈေးဝယ်ပြီးရင်စားတယ်ပေါ့နော်တခါတလေလဲဈေးမဝယ်ခင်အရင်စားပြီးတော့မှဈေးဝယ်ဖြစ်တယ်ဒီမူစတာဖာဆန်တာကတော့ဒီစင်ကာပူမှာအကြီးဆုံးလို့တောင်ပြောလို့ရမယ်ထင်တယ်တော်တော်ကြီးတယ်ပေါ့နော်အထဲထဲမှာလည်းအစုံပေါ့နော်အက်ကနေဘယ်လိုပြောရမလဲအသေးကနေဒီအကြီး TV တွေအကွန်ရေခဲတစ်တာစသဖြင့်အဲ့လိုမျိုးတွေအထိရှိတယ်တော်တော်လဲကြီးတယ်ပေါ့နော်စန်တာဟိုဘက်ဒီဘက်နှစ်ဖက်ပေါ့နော်ပြီးရင်ဝင်ပေါက်တွေကလည်း9ခု10ခုလောက်ရှိတယ်ဒီနေ့ကတော့ဆေးဝယ်ခြင်းလို့ပေါ့နော်ဆေးတန်းဆေးဆိုလဲအဲ့လိုပဲသူကအများကြီးပဲကြိုက်တာရွေးလို့ရတယ်ပေါ့နော်အဲ့မှာဆေးမျိုးစုံပေါင်းစုံပြီးတော့အတီးသွားဝယ်ခဲ့တယ်အတီးဝယ်ခြင်းလို့အတီးတန်းကိုရောက်ခဲ့တယ်ပြီးရင်တော့ဒီနည်းနည်းငရုတ်တီးမှုန့်နဲ့စနွေးမှုန့်သွားဝယ်ခဲ့တယ်သူကရွေးချယ်စရာတွေအရန်များတယ်တော်တော်လဲဝယ်လို့ကောင်းတယ်ဈေးကလည်းအရန်တက်တာတယ်မူဆာဖာစင်တာကတော့လူတော်တော်များများရောက်ဖို့မဲ့ထင်ပါတယ်သူ့ကိုကလေအဲ့လိုမျိုးသူကအစုံရှိတယ်ပေါ့နော်အဲ့မှာစနွေးမှုန့်ငရုတ်တီးမှုတ်ပြီးွားရင်ဒီအိန္ဒိယန်အမွှေးနှမ်းတာပေါင်းမြောက်များစွာပေါ့လေအဲ့ဒါတွေကိုလိုချင်တယ်ဆိုရင်တော့အဲ့မှာအဆင်ပြေတယ်တော့ဝယ်လို့ကောင်းတယ်ပေါ့နော်သူကအများကြီးရှိတယ်ဒါအကုန်ပစ္စည်းတွေပေါ့နော်ပြီးတော့အမှပြားရည်ဝယ်ခြင်းလို့ပြားရည်တော့ဝယ်ခဲ့တယ်အများကြီးနဲ့အကျယ်ကြီးပေါ့နော်ပြီးကြတော့ပေါ့နော်စိတ်စွနံပြားလားအဲ့လိုမျိုးပုံစံလေးလှုပ်ရှားခြင်းလို့ဒီစိတ်ခြေတော့ကိုသွားရှာတာပေါ့နော်တွေ့ခဲ့ပါတယ်သူကလွယ်ရတာလဲလွယ်မဲ့ပုံမဲ့သူကတန်ရှင်းလုပ်ပြီးတော့အဲ့လိုမျိုးပေါ့နော်အဲ့ခြေတော့ကလေးတွေကိုသူကအိမ်မှာထပ်ပြုတ်ရမယ်ပေါ့နော်ဒါပေမဲ့တော်တော်တန့်နေပြီသူတို့လုပ်ပေးထားတာပြီးရင် beef တွေပေါ့နော်အမျိုးစုံပဲအဲ့လိုမျိုးလေးကိုလိုချင်တဲ့ပုံစံနေထားကိုရွေးဝယ်လို့ရတယ်ကြက်သားတွေပါတွေဆိုလဲအဲ့လိုမျိုးအစုံရှိတယ်ဒါကတော့အသင့်စားပလာတာပေါ့နော်ပလာတာနဲ့နံပြားသွားရှာခဲ့တာပါအဲ့မှာနံပြားအသင့်စားတွေလည်းရှိတယ်ပေါ့နော်အဲ့ဒီနံပြားကမြန်မာပြည်ကနံပြားနဲ့တော်တော်တူတယ်ပေါ့နော်ပြီးတော့လည်းကြာရှည်လည်းအခဲကန်းနဲ့မှထားလို့ရတယ်ပြီးတော့သူက flavor မျိုးစုံပေါ့နော် garlic နန်butter နန် cheese အဲ့လိုမျိုးတွေရှိတယ် normal original ပဲကောင်းပါတယ်ကျန်တာတွေလည်းကြိုက်ရင်တော့ကောင်းတယ်ပေါ့နော်ပြီးရင်ဆန်ပဲစတဲ့ပစ္စည်းတွေပေါ့နော်အဓိကအဲ့မှာကောင်းတယ်ပဲဆိုရင်တော်စုံတယ်ပဲအမျိုးပေါင်းမြောက်များစွာပေါ့နော်ကလပ်ပဲစိမ်းကုန်ပဲနီလေးပဲဝါလေးပြီးရင်တို့ရဲ့ဒီအိန္ဒိယန်ကလာတဲ့ပဲတွေပေါ့နော်အဲ့လိုကလားပဲတုပ်လုပ်တဲ့ပဲတုပ်စမူစာပဲတုပ်လုပ်တဲ့ပဲအပဲလေးတွေပေါ့နော်လိုချင်အဲ့မှာအစုံပေါ့ရွေးချယ်စရာတွေများတယ်ပဲဝါလေးတွေအဲ့ဒါပြီးရင်ဒါကတော့ကလပ်ပဲပေါ့နော်ပြီးရင်ဆန်ပေါ့နော်ဆန်ဝယ်ခြင်းလဲ basmati rice ဆိုရင်သူ့မှာကရန်ကိုအမျိုးအစားစုံတယ်ပေါ့နော်ပြောရမယ်ဆိုရင် basmati rice အမျိုးအစားမြောက်များစွာရှိတယ်အဲ့မှာ basmati rice ကိုမှသူကအိန္ဒိယကလာတဲ့ basmati rice တွေအစုံပေါ့နော်တစ်စိမ့်မျိုးစုံဈေးလဲပိုတက်တာတယ်
ဒါတွေအားလုံးကစံအိတ်တွေပေါ့နော်စံမျိုးစုံပေါ့မူဆာဖာရဲ့အားသာချက်ကတော့အဲ့လိုမျိုးအများကြီးရှိတာသူကလေအပေါ်တက်မှာပကံပေါ့နော်ပကံနည်းနည်းဝယ်ခြင်းလို့သွားခဲ့တာပါဒါကတော့အပေါ်ဆုံးတက်ပေါ့နော်သူက9တက်ရှိတယ်9တက်ကိုမှသူကဟိုဘက်ဒီဘက်ပေါ့နော်အဲ့လိုမျိုးနှစ်ဖက်ပေါ့အားလုံးပေါင်းရင်တော့ဟိုဘက်9တက်ဒီဘက်9တက်အဲ့လိုမျိုး10တက်လမ်းရဲ့တစ်ဖက်တစ်ချက်မှာသူကရှိနေတာပေါ့စန်တာနှစ်ခုပေါ့အဲ့လိုမျိုးပကံနဲ့နောက်မိဖို့ကြောင့်နဲ့ပတ်သက်တဲ့ပစ္စည်းတွေဆိုလဲအများကြီးကျွေကွက်ဖန်ပစ္စည်းအများကြီးရှိရပေါ့နော်ပြီးဟိုးဘက်မှာဆိုရင်အဲ့လိုမျိုးပေါ့နော်ဒီဒဲအိုးတွေဒန်အိုးတွေစတီးနဲ့ပတ်သက်တာဆိုအများကြီးဒီတစ်ခေါက်ကအဲ့ဘက်ကိုမရောက်ခဲ့ဘူးပေါ့နော်အဲ့လိုမျိုးဈေးလည်းအများကြီးပိုတက်တာတယ်ဟင်းချက်တဲ့ဒီ kitchen wear တွေပေါ့နော် kitchen wear တော်တော်စုံတယ်အားလုံးကျေးဇူးပါ